This is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 16 meter 17.79 MHz at 8:30 a.m. and 25 meter 11.94 MHz at 8:30 p.m. Myanmar Standard Time. Mingla ba kamya. အမျိုးသားညီညွတ်ရေးအစိုးရရဲ့အတန်လွင့်ဌာနရေဒီယိုအန်ယူဂျီကိုဝန်ထမ်းပိုင်းရှင်းနာရေးခွဲမှာလိုင်းတို25မီတာ70.5ဂိုလေးမဂါဟတ်ဇ်တို့မှာဓာတ်ရိုက်ဖမ်းယူနားဆင်နိုင်ပါပြီ။မင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေ။အခုချိန်ကစပြီးရေဒီယိုအန်ယူဂျီအစီအစဉ်တွေကိုဓာတ်ရိုက်အတန်လွင့်ပေးနေပါပြီ။ Radio NUG သောတာရှင်ပေါင်းနဲ့မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝပီးဆရာနာရှင်ဘေးတို့ကနေကင်ဝေးပြီးကိုစိတ်နှပြကျမ်းမာချမ်းသာလို့ဤကင်းလုံးကြုံကြပါစေလို့ Radio NUG ဝိုင်းတော်သားတွေကဆုတောင်းမေတ္တာပို့တာပေးလိုက်ရပါတယ်ရှင်။မင်္ဂလာညချမ်းပါရှင်။ဒီကနေ့ 2024 ခုနှစ်မေလ18ရက်နေ့ Radio NUG ညပိုင်းအစီအစဉ်တွေကိုစတင်ထုတ်လွှင့်ပေးပါတော့မယ်။ပထမအဦးဆုံးအနေနဲ့ Radio NUG စီးရီးသတင်းကောက်နှုတ်ချက်ကိုရန်တိုင်းကဖတ်ကြားတင်ပြပေးတော့မှာဖြစ်ပါတယ်ရှင်။ Radio NUG သောတာရှင်များမင်္ဂလာပါခင်ဗျာ။ ခုချိန်အစပြီး 2024 ခုနှစ်မေလ 18 ရက်နေ့ညပိုင်းမှာတင်ပြပေးမယ်။ Radio NUG စီးရီးသတင်းများကိုကျွန်တော်ရန်တိုင်းကဖတ်ကြားတင်ပြပေးတော့မှာဖြစ်ပါတယ်။ပထမဆုံးတင်ဆက်ပေးခြင်းတဲ့စီးရီးသတင်းကတော့ဂံကောင်းနယ်ကရွှေဘူရွာနဲ့ရေးသာရွာကိုမြောက်ခင်ရန်ပြူစောတိတွေစီးနှင်းပြီးအဖို့အတူးနဲ့ကလေးငယ်တို့ကိုသတ်ဖြတ်သွားတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်။မကွေးတိုင်းဂံကောင်းမြို့နယ်ကရွှေဘူရွာနဲ့ရေးသာရွာကို ချမ်ပတ်စစ်တပ်လက်အောက်ခံမြောက်ခင်ရွာကပြူစောတိတွေဝင်ရောက်စီးနှင်းပြီးအသက်80ကျော်အရွယ်အဖို့အိုနဲ့ကိုးနှစ်အရွယ်ကလေးငယ်တို့ကိုသတ်ဖြတ်ခဲ့တယ်လို့ရော်လင်းတန်းကကိုပါကောင်းကပြောပါတယ်။ဂံကောင်းမြို့နယ်မြောက်ပိုင်းမြောက်ခင်ရန်ကျေးရွာကပြူစောတိတွေဟာမနေ့ကမေလ16ရက်မနက်စင်တိုင်းခွဲကန်ချိန်မှာရေသာရွာနဲ့ရွှေဘူရွာကိုစစ်ကြောင်းထိုးဝင်ရောက်ကမီးရှို့ဖျက်ဆီးခဲ့တဲ့အတွက
ရက်ဆက်ဆက်တပ်ဖြတ်ခဲ့တဲ့ပြင်နွားကောင်ကိုပါတပ်ဖြတ်ခဲ့တယ်လို့လည်းအသိပေးပါဗျ။ဒါပြင်နယ်မြေရှင်းလင်းရေးအလုပ်ချိန်မှာမီးလောင်သေဆုံးနေတဲ့အသက်9နှစ်အရွယ်ကလေးငယ်တူရဲ့ရုပ်လောင်းကိုလည်းတွေ့ရှိခဲ့တယ်လို့ဆိုပါတယ်။အကြမ်းဖက်စစ်တပ်လက်အောက်ခံပြူစောတိတွေဟာရွှေဘိုကျေးရွာဘုန်းကြီးကျောင်းဝင်းထဲကကျောင်းဆောင်တဆောင်ကိုပါမီးရှို့ဖျက်ဆီးခဲ့ကတန်ကား9ပါးကိုတစားကန်ဖြစ်ဖမ်းဆီးခေါ်ဆောင်သွားခဲ့ပြီးဒီကနေ့မီလာ18ရက်နေ့မနက်ပိုင်းမှပြန်လွတ်ပြေးလိုက်တယ်လို့သိရပါတယ်။မီးရှို့ဖျက်ဆီးခံရတဲ့ရေသာရွာနဲ့ရွှေဘိုရွာဟာရောက်ခင်ရဲ့ပြူစောတိရွာနဲ့အနီးဆုံးမှာရှိတဲ့ကျေးရွာတွေဖြစ်ပြီးရွှေဘိုကျေးရွာဟာပြူစောတိတွေရဲ့မီးရှို့ဖျက်ဆီးမှုကို3ချိန်မြောက်ခံခဲ့ရတာလို့လည်းသိရပါတယ်ခင်ဗျာ။အခုဆက်လက်ပြီးရန်မြဲမြို့မှာစစ်ကြံဘုံသီးပောက်ကွဲမှုကြောင့်ကလေး3ဦးအပါအဝင်5ဦးဒဏ်ရာရသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်ရံပြဲမြို့မှာစစ်ကြံဘုံသီးပောက်ကွဲမှုကြောင့်ကလေးငယ်3ဦးအပါအဝင်5ဦးထဏ်ရာရသွားတယ်လို့ဒေသတွင်းသတင်းတွေအရသိရပါဗျ။ရံပြဲမြို့ကညောင်မေလရက်ကွက်မှာမနေ့ကမေလ16ရက်နေ့မနက်8:00ခန့်အချိန်မှာပောက်ကွဲမှုဖြစ်ခဲ့တာလို့ဒေသတွင်းသတင်းတွေကိုအသိပေးနေတဲ့ Western News မှာဖော်ပြထားပါဗျ။အဲ့ဒီဘုံသီးကိုကလေးငယ်တွေကတွေ့ရှိခဲ့ပြီးအိမ်ကိုယူဆောင်လာတာကြောင့်လူကြီးတွေကလွှင့်ပစ်ခံရကနေပောက်ကွဲမှုဖြစ်ပြီးထိခိုက်ဒဏ်ရာရသွားကြတာလို့ဆိုပါတယ်။ထိခိုက်ဒဏ်ရာရသူတွေဟာအသက်2နှစ်ခွဲအရွယ်3နှစ်အရွယ်အသက်14နှစ်အရွယ်စတဲ့ကလေးတွေနဲ့အသက်34နှစ်နဲ့36နှစ်အရွယ်အမျိုးသမီးတို့ဖြစ်တယ်လို့သိရပါတယ်။ဆိုပါစစ်ကြံဘုံသီးကိုညောင်မီလာရက်ကွက်အနီးမှာရှိတဲ့ယာကင်းတစ်ခုကတွေ့ရှိခဲ့တာကြောင့်အသက်14နှစ်အရွယ်ကျော်ကျော်သိန်းအိမ်ကိုယူခဲ့လာရမှာမိခင်ဖြစ်သူကလွှင့်ပစ်ခိုင်းတာကြောင့်လွှင့်ပစ်လိုက်ချိန်မှာပေါက်ကွဲသွားတာလို့ဒေသခံတွေကဆိုပါတယ်။ရမ်းမြဲမြို့ဟာရခိုင်တပ်တော်အေအေကသိမ်းပိုက်ထိန်းချုပ်ထားတဲ့မြို့တစ်မြို့ဖြစ်ပြီးစစ်ကောင်စီရဲ့ဘုံကျဲတိုက်ခတ်မှုကြောင့်တမျိုးလုံးနှီးပါပျက်စီးသွားတဲ့မျိုးလည်းဖြစ်ပါတယ်။ပြီးခဲ့တဲ့အေဘီလာတုန်းကလည်းမြင်းမြုံမိုင်းနဲ့စစ်ကြံဘုံတွေပေါက်ကွဲမှုကြောင့်ဘူးဒီတော်မျိုးနယ်မှာကလေးငယ်2ဦးပါဝင်5ဦးသေဆုံးခဲ့တယ်လို့သိရပါတယ်။ဒါကြောင့်လူမြောက်နယ်မြေတွေမှာမိုင်းအသိပညာပေးလုပ်ငန်းတွေနဲ့စစ်ကြံလက်နက်ပစ္စည်းတွေအနေနဲ့အကြောင်းပုံမလုံးဆောင်ပေးဖို့လိုအပ်နေတာလည်းဖြစ်ပါတယ်ခင်ဗျာ။အခုတခါ Royal 7 Revolution Force စခန်းထုတ်လို့ရမှာလက်လုံ 9mm pistol တနက်ထုတ်လုပ်အောင်မြင်နေဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ Royal 7 Revolution Force စခန်းထုတ်လုပ်ရေးမှာလက်လုံ 9mm pistol တနက်ထုတ်လုပ်အောင်မြင်ခဲ့ကြောင်း
မေလ၁၂နေ့မှာ Royal 7th Revolution Force ကတရားဝင်အသိပေးဆိုပါတယ်။ကျွန်တော်တို့ Royal 7th Revolution Force စခန်းထုတ်လို့ရေးကလက်လုံ 9mm အတူဆက်လက်အောင်မြင်နေပါပြီ။အောင်မြင်နေတော့တနက်များနဲ့ထုတ်လို့ရေးကိုလည်းဆက်လက်ထုတ်လုပ်နိုင်ဖို့ပြည်သူတွေဘက်ကပါဝင်ကူညီပေးဖို့လို့ဆိုထားပါတယ်။Royal 7th Revolution Force ကထုတ်လုပ်တဲ့ pistol တနက်တွေကိုစမ်းသပ်ပစ်ခတ်ခဲ့ပြီးထိရောက်အောင်မြင်ခဲ့ပါတယ်ခင်ဗျာအခုတခါ KNLA အမှတ်5တပ်မဟာစစ်တီတော်များနဲ့အတူမဟာမိတ်ပူးပေါင်းတပ်ဖွဲ့များနဲ့အကြမ်းဖက်စစ်ကောင်စီတို့ကြားတိုက်ပွဲပေါင်း46ကြိမ်ဖြစ်ပွားခဲ့ပြီးအကြမ်းဖက်စစ်ကောင်စီဘက်မှ18ဦးသေဆုံးတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မေလ1ရက်နေ့မှမေလ15ရက်နေ့အထိမိမိတို့ KNLA အမှတ်5တပ်မဟာစစ်တီတော်များနဲ့အတူမာမိတ်ပူပေါင်းတက်ဖွဲ့များနဲ့မိစာအကြံပတ်စစ်ကောင်စီတို့အကြားတိုက်ပွဲပေါင်း46ကြိမ်ဖြစ်ပွားခဲ့တယ်လို့အသိပေးဖော်ပြပါဗျာ။အဲဒီလိုတိုက်ပွဲဖြစ်ပွားရမှာအကြံပတ်စစ်ကောင်စီဘက်မှ18ဦးသေဆုံးပြီး9ဦးထိခိုက်ဒဏ်ရာရရှိသွားခဲ့ပါဗျာ။တိုက်ပွဲဖြစ်ပွားစဉ်နဲ့တိုက်ပွဲဖြစ်ပွားမှုမရှိသောညလဲအကြံပတ်စစ်ကောင်စီမှဝေဟင်စစ်စင်ရေးတွေဖြစ်တဲ့ဂျက်တိုက်လေယာဉ်ဒရုန်းလေယာဉ်နဲ့လက်နက်ကြီးရန်တန့်ပစ်ခတ်မှုတွေကိုနေ့စဉ်လိုလိုဘုံသီးနဲ့အမြောက်ဆန်များခြေရွာတွင်းကိုတမင်ရည်ဝဲချက်ရှိရှိပစ်ခတ်ခဲ့ရမှာအပြစ်မဲ့ပြည်သူအင်အား15လုံးနဲ့ဇပကြီးတလုံးထိမှန်ပျက်စီးသွားခဲ့တယ်လို့သတင်းရရှိပါတယ်ခင်ဗျာ။ဆလဘီစကတိုင်းတွင်းရှိကြေးရွာတွေကိုရန်ကုန်အခြေစိုက်တက္ကသိုလ်ကျောင်းသားသမဂ္ဂများတက္ကသများရန်ကုန်နဲ့ကျောင်းသားလက်ရုံးတက်တော် SAF တို့ပူးပေါင်းပြီးကျန်းမာရေးစောင့်ရှောက်မှုများပေးနေတယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးကြပါမယ်။စကတိုင်းတွင်းရှိကြေးရွာတွေကိုရန်ကုန်အခြေစိုက်တက္ကသိုလ်ကျောင်းသားသမဂ္ဂများတက္ကသများရန်ကုန်နဲ့ကျောင်းသားလက်ရုံးတက်တော် SAF တို့ပူးပေါင်းပြီးကျမ်းမာရေးဆောင်ရှောက်မှုများပြည့်ရက်ခဲ့ပါတယ်။မေလ16ရက်မှာရန်ကုန်ခြေစိုက်တက္ကသိုလ်ကျောင်းသားသမဂ္ဂများတက္ကသများရန်ကုန်ကအသိပေးပါတယ်။စကိုင်းတိုင်းတွင်းရှိကျေးရွာ9ရွာကိုရန်ကုန်ခြေစိုက်တက္ကသိုလ်ကျောင်းသားသမဂ္ဂများတက္ကသများရန်ကုန်ရဲ့ရဲဘော်များကျောင်းသားလက်ရုံးတက်တော် SAF ရဲ့စေဌာနကြီးမှရဲဘော်များနဲ့ပူးပေါင်းပြီးမေလဒုတိယပတ်အတွင်းကျမ်းမာရေးဆောင်ရှောက်မှုပေးခဲ့တယ်လို့ဖော်ပြပါတယ်။ကျောင်းသားလက်ရုံးတက်တော် SAF အခြေစိုက်ရာစစ်တီတာများအတွင်းရွေးရှားကျမ်းမာရေးဆောင်ရှောက်မှုပေးခြင်းစီဗီကံများဖွင့်လှစ်ခြင်းများဖြင့်အထွေထွေအကျပ်တဲနဲ့ရင်ဆိုင်နေရတဲ့ပြည်သူလူထုကိုခလုံနိုင်ဖို့စတဲ့လူထုအကျိုးပြုလုပ်ငန်းစဉ်များကိုစဉ်ဆက်မပြတ်ဆောင်ရွက်လည်ရှိပါတယ်။ကျောင်းသားလက်ရုံးတက်တော် SCF အနေနဲ့လူထုလွတ်မြောက်ရေးနှင့်နိုင်ငံတော်သစ်စီတို့ဦးလဲမတုံဆက်လက်ချီတက်တိုက်ပွဲဝင်သွားမယ်လို့အသိပေးဆိုပါတယ်ခင်ဗျာ။အခုတင်ပြခဲ့တဲ့စီးရဲသတင်းတွေကို Radio NUG သတင်းတောက်မင်းသီဟန်နဲ့ကိုခန့်တို့ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။စီးရဲသတင်းတွေကိုနားဆင်ခဲ့ကြရတာပဲဖြစ်ပါတယ်ရှင်။အခုဆက်လက်ပြီးပြည်တွင်းသတင်းတွေကိုတော့ຫນွေဦးမောင်ကတင်ပြပေးသွားမှာဖြစ်ပါတယ်ရှင်။မင်္ဂလာညချမ်းပါရှင်။2024ခုနှစ်မေလ18ရက်နေ့ Radio NUG ပြည်တွင်းသတင်းတွေကိုတင်ပြပေးသွားပါမယ်။ကျွန်မကတော့ຫນွေဦးမောင်ပါ။ NUG နဲ့ကချင်းတမျိုးသားအလုံးဟာတော်လိုင်းအစမှအဆုံးထိတသားတည်းကွဲပြားမှုရှိဆက်လက်ရှိနေကြမှာဖြစ်တယ်လို့ပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးပြောကြားတဲ့သတင်းကိုတင်ပြပေးပါမယ်။NUG နဲ့ကချင်းတမျိုးသားအလုံးဟာတော်လိုင်းအစကနေအဆုံးထိတသားတည်းကွဲပြားမှုမရှိဆက်လက်ရှိနေကြမှာဖြစ်တယ်လို့ပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကပြောပါတယ်။ချစ်ချင်းဒီစေမနှောမြေကမ်ပိန်အတွက်ပြောကြားရမှာပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ကျွန်တော်တို့ NUG နဲ့ကချင်းတမျိုးသားအလုံးဟာတော်လိုင်းအစကတည်းကတသားတည်းရှိနေခဲ့ကြပြီးတော်လိုင်းအဆုံးထိတသားတည်းကွဲပြားမှုမရှိဆက်လက်ရှိနေကြမှာဖြစ်ပါတယ်။ဒီတော်လေးကာလတစ်ချောင်းလုံးမှာကျွန်တော်တို့ရဲ့ကချင်းညီကိုမောင်နှမတွေဟာအကြံဖက်ဆရာနာရှင်ကြောင့်တေကျေထိခိုက်ဆုံးရှုံးမှုတွေခံစားခဲ့ကြရပါတယ်။အသက်တွေဘဝတွေတော်လေးအတွက်ပေးဆက်ခြင်းများစွာရှိခဲ့တယ်ဆိုတာကျွန်တော်တို့ခံစားမိပါတယ်လို့ဝန်ကြီးကဆိုပါတယ်။လက်ရှိမှာကချင်းမျိုးသားလူမျိုးရေးတပ်မတော် KIA နဲ့အမျိုးသားညီညွတ်ရေးအစိုးရတို့ဟာစီရင်ရပူးပေါင်းဆောင်ရွက်မှုများအချိန်ဟုန်တိုးမြင့်လျက်ရှိပါတယ်ရှင်။ကနေဒါနိုင်ငံထိုရန်တိုတက္ကသိုလ်တွင်NUG လူခွင့်ရေးဝန်ကြီးနဲ့ဒုတိယဝန်ကြီးတို့မြမအင်အားစုများနဲ့တွေ့ဆုံမယ်ဆိုတဲ့သတင်းကိုဆက်လက်တင်ပြပေးပါမယ်။ကနေဒါနိုင်ငံထိုရန်တိုတက္ကသိုလ်မှာ NUG လူခွင့်ရေးဆိုင်ရာဝန်ကြီးနဲ့ဒုတိယဝန်ကြီးတို့ဟာမြမအင်အားစုများနဲ့တွေ့ဆုံမယ်လို့မေလ19ရက်မှာ NUG လူခွင့်ရေးဝန်ကြီးဦးအောင်မျိုးမင်းကအသိပေးဆိုပါတယ်။ဗဲနိုင်ငံရရောက်ဆိုရလွတ်တော့ပညာရှင်နဲ့မြမနိုင်ငံအရေးအားပေးထောက်ခံသူတွေအပြင်ပြည်ပရောက်တိုင်းရင်းသားတွေနဲ့လေးစားစွာတွေ့ဆုံဖြစ်ပါတယ်လို့ဝန်ကြီးကဆိုပါတယ်။တွေ့ဆုံပွဲကိုမေလ21ရက်မှာကျင်းပသွားမှာဖြစ်တယ်လို့သိရပါတယ်။ကနေဒါရောက်မြန်မာပြည်သူများနဲ့မကြခင်တွေ့ဆုံဖို့မျှော်လင့်ပါတယ်လို့ဒုဝန်ကြီးဦးအောင်ကျော်မိုးကလည်းဆိုထားပါတယ်ရှင်။
ဆက်လက်ပြီးဆ ਿਆ နာသိမ်းမှုကြောင့်မြန်မာနိုင်ငံလူဦးရေရဲ့ထောက်ဝံ့နေပါဆင်းရဲမွဲတေလာပြီးလူလက်တန်းစားများတဖြည်းဖြည်းပျောက်ကွယ်လာတယ်လို့သံမန်ကြီးဦးကျော်မိုးထွန်းပြောကြားလိုက်တဲ့အကြောင်းအရာကိုတင်ပြပေးပါမယ်။ဆ ਿਆ နာသိမ်းမှုကြောင့်မြန်မာနိုင်ငံလူဦးရေရဲ့ထောက်ဝံ့နေပါဟာဆင်းရဲမွဲတင်မှုသတ်မှတ်စည်းမျဉ်းအောက်ကိုကြားရောက်နေပြီးလူလက်တန်းစားတွေလည်းတဖြည်းဖြည်းပျောက်ကွယ်လာတယ်လို့ကုလသမဂ္ဂဆိုင်ရာမြန်မာသံမန်ကြီးဦးကျော်မိုးထွန်းကပြောကြားလိုက်ပါတယ်။အမေရိကန်ပြည်ထောင်စုနယူးယောက်မြို့မှာရှိတဲ့ကုလသမဂ္ဂဌာနချုပ်မှမေလ16ရက်နေ့ကကျင်းပတဲ့ကုလသမဂ္ဂစီးပွားရေးနဲ့လူမှုရေးကောင်စီရဲ့2030အာဂျန္ဒာအကောင့်ထည့်ဖို့ရေး2024ခုနှစ်ဆွေးနွေးပွဲမှာကုလသမဂ္ဂဆိုင်ရာမြမအမြဲတမ်းကိုယ်စားလှယ်သတ်မှတ်ချက်ဦးကျော်မိုးထွန်းကအခုလိုပြောဆိုလိုက်တာဖြစ်ပါတယ်။မြန်မာနိုင်ငံလူဦးရေရဲ့ထောက်ဝံ့နေပါဟာနိုင်ငံရဲ့စီးရဲမွေးတင်မှုသတ်မှတ်မြင်းအောက်ကိုရောက်နေတဲ့အပြင်ကမ္ဘာ့ဘဏ်ရဲ့စီးရင်ခန်းစာမှာလည်းမြန်မာနိုင်ငံရဲ့ဗန္နာရေးပြုပြင်ပြောင်းလဲရေးရပ်တန့်နေခဲ့ပြီးစိုးရင်ရတဲ့အခြေအနေကိုရောက်နေပြီလို့ထုတ်ပြန်ထားတယ်လို့သတ်မှတ်ချက်ကပြောပါတယ်။ဒါဟာအသေးစားငွေကြေးလုပ်ငန်းအဖွဲ့များပေါ်များစွာရိုက်ခတ်မှုရှိခဲ့တယ်လို့လဲမြမသက်မဲကြီးကထောက်ပြခဲ့ပါတယ်။ဒါအပြင်စစ်တပ်ကအတင်းအဓမ္မစစ်သားစုစည်းမှုတွေပြုလုပ်လာတာကြောင့်ပုဂ္ဂလိကလုပ်ငန်းတွေမှာလုကိုင်းနေသူတွေအပါအဝင်လူငယ်များစွာဟာတိုင်းပြည်ကနေထွက်ခွာရတာပုံခိုနေရတာတွေပြုလုပ်နေကြရတယ်လို့လဲအသိပေးခဲ့ပါသေးတယ်။ခုခါမှာနိုင်ငံတွင်းကလူဦးရေ3,000,000ကျော်နေရွှန့်ခွာထွက်ပြေးနေရပြီးပြည်သူ18.6%ကျော်ဟာလူသားချင်းစာနာထောက်ထားမှုအကူအညီလိုအပ်နေတယ်လို့လဲကုလသမဂ္ဂဆိုင်ရာမြန်မာသံမကြီးကဆက်ပြောပါတယ်စစ်တပ်ဟာတိုင်းပြည်ရဲ့စီးပွားရေးလူမှုရေးနဲ့နိုင်ငံရေးမတည်ငြိမ်မှုတွေဖြစ်ပေါ်စေတဲ့အဓိကအကြောင်းရင်းဖြစ်ပြီးရေရှည်ဖွံ့ဖြိုးတိုးတက်ရေးမှန်ချက်တွေအကောင့်ထည့်ဖို့ရင်းမှာလည်းအဓိကအတားအဆီးဖြစ်နေတယ်လို့ရှင်းပြခဲ့ပါတယ်ရေရှည်တည်တဲ့နဲ့ငွေကြေးထောက်ပံ့မှုနည်းလမ်းများဖြစ်ပေါ်စေဖို့ဆိုရင်နိုင်ငံတွင်းဒီမိုကရေစီပြန်လည်ရရှိရေးနဲ့တိုင်းပြည်တည်ငြိမ်ရေးဟာအရေးကြီးတဲ့အချက်ဖြစ်ကြောင်းနဲ့ဖွံ့ဖြိုးတိုးတက်မှုရှိပဲငြိမ်းချမ်းမှုမရနိုင်သလိုငြိမ်းချမ်းမှုမရှိပဲဖွံ့ဖြိုးတိုးတက်မှုမရှိနိုင်ဘူးလို့လည်းသတ်မှတ်ကြီးကပြောပါတယ်။မြန်မာနိုင်ငံအနေနဲ့ INFF Counter ဖော်ရမှာကုလသမဂ္ဂဖွံ့ဖြိုးတိုးတက်ရေးစနစ် UNDS နိုင်ငံတကာအတိုင်းဝိုင်းနဲ့ဆက်လက်ပူးပေါင်းဆောင်ရွက်သွားလိုကြောင်းလည်းအသိပေးထားပါတယ်။ဒါကြောင့်2030အာဂျန္ဒာ Counter ဖော်ရေးလုပ်ငန်းမှာရခင်ရရှိပြီးဖြစ်တဲ့ရလက်ကောင်းများပြန်လည်ရရှိစေပြီးဆက်လက် Counter ဖော်နိုင်ရေးအတွက်လုံဆောင်ရမယ်တခုတည်းသောအချက်မှာဆ ਿਆ နာရှင်စနစ်အပြီးတိုင်ခြုံငင်းပြီးဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ထောင်ခြင်းပဲဖြစ်တယ်လို့လည်းဆက်လက်ပြောကြားခဲ့ပါတယ်။မြန်မာနိုင်ငံဟာအယတဆိုရလက်ထက်ကရေရှည်ဖွံ့ဖြိုးတိုးတက်ရေးမှန်ချက်များအကောင့်ထည့်ဖို့ရေးအတွက်မြန်မာ Sustainable Development Plan MSDP ကိုအကောင့်ထည့်ဖို့ခဲ့ရမှာတိုးတက်မှုတွေရှိခဲ့ပေမဲ့2021မှာစစ်တပ်ကမတရားအာဏာသိမ်းလိုက်တာကြောင့်ဆုတ်ယုတ်ပြည့်စည်ခဲ့ရတယ်လို့သတ်မှတ်ချက်ဦးကျော်မိုးထွန်းကထုတ်ဖော်ပြောဆိုခဲ့ပါတယ်ရှင်။ထိုင်းနိုင်ငံကကိုနိုတိုက်ခန်းတွေကိုဝယ်ယူသူနိုင်ငံသားတွေထဲမှာမြန်မာကဒုတိယချိန်နေတဲ့သတင်းကိုလည်းတင်ပြပေးပါမယ်။ထိုင်းနိုင်ငံကကိုနိုတိုက်ခန်းတွေကိုဝယ်ယူတဲ့နိုင်ငံသားတွေထဲမှာမြန်မာနိုင်ငံသားတွေပါဝင်နေပြီးဒုတိယအများဆုံးနေရာမှာရပ်တည်နေတယ်လို့ထိုင်းသတင်းဌာနတစ်ခုဖြစ်တဲ့ The Nation Thailand ကမေ16မှာဖော်ပြလိုက်ပါတယ်။မြန်မာနိုင်ငံသားတွေဟာထိုင်းဘက်ငွေ 1.2 ဘီလီယံကျော်တန်ဖိုးရှိတဲ့ကိုနိုခန်းပေါင်း392ခန်းဝယ်ယူထားတာကြောင့်ထိုင်းကွန်ဒိုတွေကိုဝယ်ယူနိုင်တဲ့နိုင်ငံသားတွေထဲမှာဒုတိယအများဆုံးဖြစ်တယ်လို့ဆိုပါတယ်။အရင်ကထိုင်းအိမ်ချမ်းမြေစည်းကွက်မှာရုရှားနိုင်ငံသားတွေကဒုတိယအများဆုံးအနေနဲ့ထိုင်းကွန်ဒိုတွေကိုဝယ်ယူသူဖြစ်ခဲ့ပေမယ့်အခုရုရှားလူမျိုးတို့နေရာကိုမြန်မာနိုင်ငံသားတွေအစားတို့ဝင်ရောက်လာတာဖြစ်ပါတယ်။ဒီနှစ်ပထမလေးလပတ်ထက်မှနိုင်ငံသားတွေကိုကွန်ဒိုခန်းပေါင်း 3,938 ခန်းရောင်းချနိုင်ခဲ့ပြီးတန်ဖိုးအဖြစ်ထိုင်းဘက် 18.32 ဘီလီယံတန်ဖိုးရှိတယ်လို့သိရပါတယ်။နိုင်ငံသားတွေကိုရောင်းချပေးတဲ့တိုက်ခိုက်ရေးတွေဟာအရင်နှစ်ကာလတူနဲ့နှိုင်းယှဉ်မယ်ဆိုရင်4.3%ခန့်လုံးမြင့်တက်လာပြီးဝယ်ယူမှုတန်ဖိုးကလည်း5.2%ခန့်လုံးမြင့်တက်လာတယ်လို့ထိုင်းနိုင်ငံအိမ်ချမ်းမြေသတင်းအချက်အလက်ဌာနကလည်းမေလ16ရက်နေ့ကပြောကြားထားပါတယ်။ထိုင်းကွန်ဒိုတွေကိုဝယ်ယူသူတွေထဲမှာတရုတ်နိုင်ငံသားတွေကအများဆုံးဖြစ်ပြီးထိုင်းဘက်ငွေ 4.5 ဘီလီယံတန်ဖိုးရှိအခန်းပေါင်း 1,596 ခန့်ဝယ်ယူခဲ့ကရုရှားနိုင်ငံသားတွေကဘက် 924 သန်းတန်ဖိုးရှိကိုနိုခံမ295ခန့်ဝယ်ယူခဲ့တယ်လို့သိရပါဗျ။ဒါဟာထိုင်းအိမ်ချမ်းမြေစည်းကွက်ရဲ့41ရာခိုင်နှုန်းကိုတရုတ်နိုင်ငံသားတွေဝယ်ယူခဲ့တာဖြစ်ပြီးမြန်မာနိုင်ငံသားတွေက10ရာခိုင်နှုန်း၊ရုရှားနိုင်ငံသားတွေက9ရာခိုင်နှုန်းဝယ်ယူခဲ့တာလို့ထိုင်းနိုင်ငံအိမ်ချမ်းမြေသတင်းအချက်အလက်ဌာနမှတ်တမ်းတွေကသိရပါဗျရှင်။ကျန်ကင်းမြို့နယ်တောက်ကြာလူကြီးရွာမှာနေထိုင်တဲ့မြို့သားတဦးကမြေအောင်57ချီလင်းတက်ထက်ခေါ်ဆောင်ရွေးတပ်ဖြတ်ကရုပ်လောင်းကိုမိသားစုထံပြန်မပေးတဲ့သတင်းကိုဆက်လက်တင်ပြပေးပါမယ်။ကျန်ကင်းမြို့နယ်တောက်ကြာလူကြီးရွာမှာနေထိုင်တဲ့အမျိုးသားတဦးကိုမြောင်57ချီလင်းတက်ထဲခေါ်ဆောင်ပြီးတပ်ဖြတ်ကရုံလောင်းကိုမိသားစုထံပြန်မပေးကြောင်းသိရပါဗျ။မေလ18ရက်မှာစစ်ကောင်စီတပ်ရဲ့ကျူးလွန်မှုကိုကျန်ကင်းပကဖကအသိပေးဖော်ပြပါဗျ။မေလ17ရက်နေ့ညနေ9:00ချိန်ကက
တိုင်ငင်းမြို့နယ်တောက်ကြားလူကြီးရွာမှာနေထိုင်တဲ့ကိုပိုင်မင်းသူအသက်26နှစ်ဟာဆိုင်ကယ်နဲ့စိတ်သာကြီးရွာဘက်ကိုဈေးဝယ်ထွက်လာစဉ်အိမ်နဲ့ဆက်သွယ်ပြေးသွားခဲ့ပါတယ်။အိမ်နောက်လိုက်လံစုံစမ်းရာည9နာရီခန့်မှာစစ်ကောင်စီများလမ်းမှာဖမ်းဆီးသွားတယ်လို့သိရှိရတယ်လို့ဖော်ပြပါတယ်။အိမ်နောက်မိသားစုများမှမေလ12ရက်နေ့မနက်မှာစိတ်သာတိုက်နယ်ရဲစခန်းနဲ့တိုင်ငင်းမြို့ကိုတွားရောက်စုံစမ်းရာမြန်အောင်51ချီလင်းတက်ထဲကိုခေါ်သွားခဲ့ကြောင်းသိရပါတယ်။မေလ23ရက်နေ့နေ့လယ်မှာမြန်အောင်ရဲစခန်းမှမိသားစုကိုခေါ်တွေ့ပြီး PDF များနဲ့ပတ်သက်သည့်တန်တရာဖြင့်ခေါ်ဆစ်ကြောင်းစစ်ဆေးစဉ်ယောဂဖြင့်သိဆုံးသွားကြောင်းပုံပြ၍အတည်ပြုပြီးအလားငိုပြန်မပေးဘဲတကြိုလိုက်ပြီးဖြစ်ကြောင်းခေါ်ပြောခဲ့တယ်လို့သိရပါတယ်ရှင်။ခုတင်ပြခဲ့တဲ့သတင်းတွေကို Radio NUG သတင်းတောက်မင်းတီဟန်နဲ့ကိုခန့်တို့မှပေးပို့ထားတာဖြစ်ပါတယ်ရှင်။မိုးရသည့်တွင်မိုးသည်ထန်စွာရွာသွန်းခြင်းနှင့်ရေကြီးခြင်းဆိုင်ရာအရေးပေါ်တတိပေးချက်တွေထုတ်ပြန်ချက်တွေကိုအမြဲစောင့်ကြည့်ပါမိုးတွေရွာသွန်းပြီးတဲ့နောက်သွေးလွန်တုတ်ကွေးနဲ့ငှက်ပြားလိုမျိုးယောဂါပိုးမျိုးတွေတည်ဆောင်တဲ့ပိုးမွားကောင်တွေကနေတဆင့်ကူးဆက်တတ်တဲ့ယောဂါတွေဖြစ်ပွားနိုင်ခြေကိုပိုမိုတိုးမြင့်စေနိုင်ပါတယ်ချင်းပေါက်ဖွားမှုကိုကာကွယ်တားဆီးနိုင်တဲ့နည်းလမ်းတွေပြုလုပ်ပါချင်းနိုင်စေးသုံးပါချက်နှောင်ထောင်ပြီးအိပ်ပါအင်းညီလက်ရှိနဲ့ဘောင်းမရှိဝတ်ဆင်ပြီးချင်းမကိုက်အောင်ကာကွယ်ပါမိုးရေရွာသွန်းပြီးတဲ့နောက်အစာအစာနဲ့ရေညင်ညမ်းမှုကြောင့်ဖြစ်တဲ့ယောဂါတွေဖြစ်ပွားနိုင်ခြေကိုပုံမူတိုးမြင့်စေနိုင်ပါတယ်။မချက်ပြုတ်မီဒါမှမဟုတ်မစားသုံးမီတစ်သီးတွေနဲ့ဟင်းသီးဟင်းရွက်တွေကိုသေချာစွာစေကြောပါ။လက်ကိုစနစ်တကျပုံမှန်စေကြောပါ။လမ်းမေးအစာအစာတွေအထူးသဖြင့်လှီးဖြက်ပြီးသားသီးနှံတွေကြောင့်ဖြစ်လာနိုင်တဲ့ယောဂါဘေးရည်တွေကိုသတိထားပါ။နိုးနိုးကြကြရှိပါစေ။ဘေးကင်းပါစေ။ကျမ၏ဝင်ကြီးဌာနအမျိုးသားညီညွတ်ရေးအစိုးရVideo Energy မှာဆက်လက်အသံလွှင့်နေပါတယ်။တော်လရေးကဗျာကဏ္ဍမှာတော့စုဘုံမိရေးဖွဲထားပြီးလွတ်လပ်ຫນွေဦးခန်းစားရွှတ်ဖတ်ထားတဲ့မီးတင့်ကြောက်များလို့အမည်ရတဲ့ကဗျာကိုနားဆင်ကြရမှာပဲဖြစ်ပါတယ်ရှင်။မီးတင့်ကြောက်များခစ်ကိုခတ်ချလိုက်တဲ့အခါမီးတောက်ဟာရဲကနေပဲ။ကောင်းကင်နှစ်ခုစာအလွဲတွေကြားမှာတရည်အရှုံးဟာလောင်ကြီးပေါ့။ပောက်ကောင်ကိုဖွင့်မယ်ဆိုလက်ကိုရှောင်ကြရစမြင်မဟုတ်လားစိတ်ထားတဲ့နှုတ်ခမ်းတွေကြားမှာပြပြရိရိမင်းညှိထားကြတဲ့နှလုံးသားတွေရှိတယ်တေတေတတ်တတ်ခောက်သိမ်းထားရတဲ့ performance စကားတွေရှိတယ်ခိုင်ခိုင်မာမာတိတ်ဆိတ်ထားဖြစ်တဲ့တမဏိတရားတွေရှိတယ်တရွေ့ရွေ့လှမ်းလျှောက်နေရတဲ့အဖိုးအိုတယောက်ရဲ့ဖလန်တဲ့အကွက်ကြဲကြဲကြီးထဲမှာဖက်ပောက်ကိုဂီတာလိုခောက်ပြီးအုံနောက်မှာတက်တူးထိုးထားတဲ့လူငယ်တွေရဲ့အတွေးအံွက်ထဲမှာလေးတော့ဖလင်ပြားပေါ်မှာဆော့ကစားနေရတဲ့ဖလေးလေးတွေရဲ့မသိစိတ်အရေးတစ်ခုထဲမှာတကားတွေအလုံးပိတ်ထားရတဲ့မိဖို့ကြောင့်လည်းကမိမသားတယောက်ရဲ့ဓာသွေးတံပေါ်မှာတဝန်တစ်ခါခရီးသွားနေရတဲ့လင်သားတယောက်ရဲ့ဖက်ကျန်းတက်လိုက်ထဲမှာမြစ်တွေဟာကိုကိုကိုလှောက်ခရင်ပင်လေစီရေဒီယိုအန်ယူဂျီတော်တာရှင်များရှင်အခုဆက်လက်ပြီးတော်လိုင်းအသိပညာပေးကဏ္ဍကိုတင်ဆက်ပေးကြပါတယ်မြင်းမြုပ်မိုင်းနဲ့ကျွင်းကြံလက်နက်ပစ္စည်းများအန်ရီရဲ့တတိပေးခြင်းအကြောင်းအရာကိုနားဆင်ကြပါအောင်ရှင်သမီးတို့သားတို့ရေမင်္ဂလာပါကလေးတို့ကစားတဲ့အခါဘေးကင်းဖို့သွားရလာတဲ့အခါအန္တရာယ်ကင်းစေဖို့ဒေါ်လေးတန်စင်နဲ့ဥဥနှွေတို့ပြောပြမယ့်အကြောင်းကိုသေချာနားထောင်ကြမယ်နော်သားတို့သမီးတို့ရေလင်းရင်ပြန်ဘုံကျဲတာအမြောက်တို့ဒုံးကြီးတို့နဲ့ပြက်တာခတ်တာတို့တော့ကြားဘူးကြတယ်နော်ဒုံဒုံနိုင်နိုင်ပြက်တန်ခတ်တန်တွေကြားရင်လူကြီးတွေပုန်းခိုင်းတဲ့နေရာမှာငိမ့်ငိမ့်လေးပုန်းနေကြမှာလေသိတယ်မဟုတ်လားအားလုံးငိမ့်သွားလို့အပြင်းသွားလို့ရပြီကစားလို့ရပြီဆိုရင်လေသမီးတို့သားတို့ဘေးကင်းဖို့တတိထားရမှာနှစ်ခုရှိတယ်ပထမတစ်ခုကဒုံဒုံတိုင်းတိုင်းတနတ်တန်တွေမကြားရတော့လို့အပြင်းမှာသွားကစားလို့ရပြီဆိုလေကစားမယ့်နေရာကမြေကြီးနဲ့ဘေးဘီကိုတည်တည်ချာချာကြည့်ရမယ်နော်။ဘုံဒီလုံးလုံးတွေတို့ငပြောဘူးပုံဒုံကြီးတို့ကြီးစံအစနာတို့တွေ့ရင်
long wa kai ma chi ya bu yu ma la ya bu no kai lai ma pao kwe da de atat tei nai ne thi raung phit da lo ta nai da la we we shaung ja me no pi ma lu ji re o be na ma twei ge de so da twa pyo pya no ဒုတိယတစ်ခုကမြေကြီးတွေမြုပ်ထားတဲ့မိုင်းတွေကိုတည်ထားမယ်။အဲဒါကိုမြေမြုပ်မိုင်းလို့ခေါ်တယ်။မြေမြုပ်မိုင်းတွေကနင်းလိုက်တော့မှထကွဲပြီးလူကိုအနာတရဖြစ်စေတတ်တာ။မြေမြုပ်မိုင်းမှာအမျိုးအစားနှစ်ခုရှိတယ်။တစ်ခုကနင်းမိုင်း။အများစုကသံတို့ပလတ်စတစ်တို့နဲ့လုပ်ထားတဲ့နှုတ်စီဘူးပြပြလိုဝိုင်းဝိုင်းနဲ့ဘူးလိုပုံစံလေးတွေ။အရွယ်ကတော့အမျိုးမျိုးရှိတယ်ကွ။နောက်တစ်ခုလက်လုံမိုင်းဒါဟုတ်သားတို့သမီးတို့ပို့ပြီးတော့သတိထားရမယ်လက်လုံမိုင်းတွေကအချိုးရည်ပလင်းတို့ဆက်လိတ်ဘူးတို့အိတ်တို့အဲ့လိုမျိုးသမီးတို့သားတို့အိမ်မှာတွေ့နေကြပစ္စည်းတွေလိုပုံစံဖြစ်နေတတ်တာများတယ်ကံကျင်စရာလေးတွေဖြစ်နေတတ်တယ်ဒီတော့လမ်းပေါ်မှာအပြင်မှာဘာပစ္စည်းပဲတွေ့တွေ့သွားမဆက်စုဘူးမသိတဲ့ပစ္စည်းဆိုကောက်မကင်ဘူးဟုတ်ပြီနော်ဒုံကြီးလေးမြေမြုပ်မိုင်းတွေအကြောင်းသိပြီဆိုတော့ဘလူနေရာတွေကိုမသွားရဘူးလေဆိုတာဆက်နားထောင်ကြမယ်နော်ဖြစ်တာခတ်တာတွေပြီးသွားလို့ခွေးတို့နွားတို့လိုအကောင်လေးတွေလဲနေသေးနေလဲသွားကြိုက်မကြည့်နဲ့နော်အဲ့ဒီလိုနေရာတွေမှာလဲမပေါက်သေးတဲ့ဘုံသီးတွေဒုံကြီးတွေကြီးစံတွေကြံ့နေတတ်တယ်မိလောင်ထားတဲ့အိမ်တိုက်ပွဲဖြစ်ထားတဲ့နေရာစစ်တပ်ကစခန်းချခဲ့တဲ့နေရာစစ်ကားစစ်ပစ္စည်းဂူတော်ပတ်ဝန်းကျင်နဲ့စစ်စည်းရေးဂိတ်တွေနားလဲသွားပြီးတော့မကစားကြနဲ့နော်နောက်ပြီးတအားတိုင်းကြီးတွေဖုန်းတိုင်းကြီးတွေနားနဲ့တဓာရီနာမှာကစားတာမျိုးပြေးတာမျိုးမလုပ်ရဘူးကွ။အရေးကြီးဆုံးကတော့မိုင်းရှိတယ်ဆိုပြီးအနေရဲ့အချက်ပြထားတဲ့အမှတ်အသားတွေကိုသိထားရမယ်။အယိုးကောင်းပုံကြီးရဲ့အောက်မှာအယိုးနှစ်ချောင်းကိုကြက်ချေခတ်ထားတဲ့ပုံမျိုးပြထားလို့ရှိရင်မိုင်းနေဘုံနေရှိနေတယ်လို့ပြောတာ။ဒီတော့အဲ့ဒီနားကိုလုံးဝမသွားဘူးနော်။ဝါးရီတစ်ကိုင်းနေနဲ့ကားထားမယ်။ကြက်ချေခတ်ပုံစံလုပ်ထားတယ်ဆိုလေအဲ့ဒီတွေကိုလုံးဝဝင်မကြည့်ရဘူးနော်ဒါလေအနေရရှိတဲ့နေရာတွေကိုကာထားတာပြထားတာပဲကွကြောက်ခဲတွေတစ်သားတွေစုပုံထားတဲ့နေရာဆိုလေမိုင်းပေးရှိနိုင်လို့ဝေးဝေးရှောင်ကြရမယ်နော်တမီးတို့သားတို့ရေကြီးစံတွေဒုံးကြီးတွေမိုင်းတွေနဲ့ထိမိရင်ခလေးတို့ခြေထောက်လေးတွေလက်လေးတွေဒဏ်ရာရနိုင်တယ်ခြေတွေလက်တွေဖြတ်လိုက်ရတာမျိုးဖြစ်နိုင်တယ်တည်တဲ့အထိတော်မှာအနေရရှိနိုင်တယ်အဲ့လိုဖြစ်ရင်တမီးတို့သားတို့စိတ်ကြိုက်ဆော့နိုင်ဖို့မလွယ်တော့ဘူး။စာလဲကောင်းကောင်းသင်နိုင်မှာမဟုတ်ဘူး။စိတ်ညစ်စရာကြီးဟုတ်တယ်မလား။ဒီတော့နေတိုင်းနေတိုင်းသွားလာတဲ့အခါမှာတတိထားပြီးလမ်းကိုကြည့်ပြီးသွားရမယ်။ဘေဘီကိုလေ့လာမယ်။ဦးနဲ့ဒေါ်လေးပြောပြထားတဲ့မကန်ရတဲ့ပစ္စည်းတွေမသွားရတဲ့နေရာတွေကိုမှတ်မိအောင်လုပ်ထားကြမယ်နော်ကလေးတို့။ကလေးတို့ကလိမ်မာပြီးသားပါ။စကားနားထောင်ကြမယ်ဆိုတာဒေါ်လေးကသိပြီးသားခလေးတို့အားလုံးအနေရကင်းကင်းနဲ့လွတ်လပ်ပျော်ရွှင်နိုင်ကြပါစေရေဒီယိုအန်ယူဂျီသောတာရှင်ပေါင်းတို့ရှင်ဒီနေ့ညရဲ့နောက်ဆုံးအစီအစဉ်ဖြစ်တဲ့တော်လန်ရေးတိဂီတာအစီအစဉ်မှာတော့ကြောက်စုရေးဖွဲ့ထားပြီးကြောက်စုဆိုင်းခန်းလုံးနဲ့စောကီတို့တည်ဆူထားတဲ့အိမ်လို့အမည်ရတဲ့တော်လန်ရေးတိတချင်ကိုနားဆင်ကြရမှာပဲဖြစ်ပါတယ်ရှင်နိုင်သေးတဲ့အိမ်အိမ်မျိုးသိလွားနေမိသားစုနဲ့ချီနုခဲ့ရသောအိမ်ပျော်ရွှင်ခဲ့ရသောအိမ်အိမ်ပြန်ခြင်းမိတဲ့ကျန်နိုင်မလားငါစိတ်ဖူ
လည်းပဲ Radio NUG ရဲ့အစည်းအဝေးကိုခਿੱတရရနိုင်ပါမယ်မြန်မာစံတော်ချိန်မနက်၈နာရီခွဲနဲ့ည၈နာရီခွဲအချိန်တွေမှာပြန်လည်ဆုံးဖြတ်ကြပါစို့ Radio NUG ကိုမနက်ပိုင်း၈နာရီခွဲမှာလိုင်းဒို၁၆မီတာ၁စက္ကန့်တသမဂူဂိုမီဂါဟတ်ဇ်ညပိုင်း၈နာရီခွဲမှာလိုင်းဒို၂၅မီတာ၁၁တသမ၉လေးမီဂါဟတ်ဇ်တို့မှာဓာတ်ရိုက်ဖန်ယူနိုင်ပါပြီမြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှဖျားစမ်းမချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့Radio NUG အဖွဲ့သူအဖွဲ့သားများကဆုတောင်းလိုက်ရပါတယ်။အမျိုးသားညီညွတ်ရေးအစိုးရရဲ့စက်သွေးရေးတရင်အချက်အလက်နဲ့ဤပညာဝန်ကြီးဌာနကထုတ်ပြန်နေတဲ့ Radio NUG ဖြစ်ပါတယ်။ San Francisco Bay Area အခြေစိုက်မြန်မာမိသားစုများနဲ့နိုင်ငံတကာကစေတနာရှင်များလှူအားပေးများရဲ့ Radio NUG ဖြစ်ပါတယ်။အရေးတော်ပုံအောင်ရမည်။